မန္တိုင်ယာမိသက်တက်ဖွဲ့ကအသက်ရှူလမ်းကြောင်းဆိုင်ရာကိုနာဘိုင်းရယောဂါကိုကြိုတင်ကာဝင်နိုင်ဖို့တွေ့ပြည်နယ်တစ်တိုင်းဒေသကြီးအတွင်းကမြို့နယ်တွေလမ်းတွေစေယောကွတ်တင်းစင်တာတွေနဲ့အများပြည်သူသုံးအဆောင်တွေမှာဆွေးဖြန်းတာတွေကိုလှုပ်ဆောင်နေပါတယ်။လက်ရှိမှာလေပုသက်စေရီဂါလန်တဲသိမ်းလောက်ဖြန်းပြီးဖြစ်တယ်လို့မြန်မာနိုင်ငံမိသက်တက်ဖွဲ့အထနာချုပ်ရဲ့တာဝန်ရှိသူကပြောပါတယ်။ဒါကျွန်တော်တို့မိသက်တက်ဖွဲ့ဆိုတော့ကျွန်တော်တို့တော့အရင်အားပါပဲ။နိုင်ငံနဲ့လူမျိုးတွေလိုမျိုးတွေလိုအပ်တဲ့ နေရာကျွန်တော်တို့တနောက်တနေရကနေကျွန်တော်တို့ကဟို Facebook ဆောင်းရေးပေးရတာဒီကာလမှာကျွန်တော်တို့တပ်ဖွဲ့မှရှိတဲ့မိသက်ရှင်နေတဲ့ဟိုဖျံမှုတွေရတဲ့နေရာတွေကိုဖျံနေမြို့နယ်အလိုက်မှာကျွန်တော်တို့ကြိုးလွယ်ဘုံနေနဲ့ဒီအင်းကျိုးအင်းညာပေါ့နောက်တို့လုအများတော်လာနေထိုင်တဲ့သာသနိကဆောက်ဦးနေကုနက်ကားမှတ်တိုင်ဒီဘန်ဒီပေါ့အဲ့လိုနေရာတွေမှာလည်းကျွန်တော်တို့ဟိုရုံးနေပေါ့ဒီလိုနေရာတွေကိုလည်းကျွန်တော်တို့ကဟိုရောက်ပြီးတော့မှဟိုစေဖျံနေလုပ်ငန်းတွေကျွန်တော်တို့ကဆောင်းရေးပေးရပါ စိမ်းဦးစရံတွေကိုကျွန်တော်တို့ကဒီကြောလွယ်ဘုန်းလေးနဲ့ဝင်ဖြန့်လာရှိတယ်တချို့ကြတဲ့မိသက်ကားတွေနဲ့ဖြန့်လာရှိတယ်တချို့ကြတဲ့ဟိုလက်ထရက်တွေပေါ်မှာဟိုတိုင်ကြီးလေးတွေတင်ပြီးစီစီဖြန့်မှုကျွန်တော်တို့ကိုကြီး download ဝင်ဖြန့်ပေးတာရှိပါတယ်ဒါပြီးတခြားအဖွဲ့အစည်းတွေနဲ့ပူးပေါင်းပြီးတော့ရေလိုအပ်တဲ့ရေရွာတွေမှာရေပေးဝေတာတွေနဲ့နိုင်ငံတော်ဟန်းကမြို့နယ်ပေါင်း300ချော်ကအိမ်အောင်စုပေါင်း၄သန်းလောက်ကိုလည်းစားတောက်ကုန်းပေးဝေတာတွေကလှူဆောင်ပြီးဖြစ်တယ်လို့ဆိုပါရယ် ကြာခင်ပါလဲမိုးရသည့်ကာလရောက်ရှိလာတော့မှဖြစ်တာကြောင့်ဘဝဘေးရန်တွေတွေဖြစ်ပေါ်လာခြင်းအချိန်မီကုညီမှုတွေရန်ကုန်နေပြီးတော့ねမနိတိုင်းဒေတာကြီးစတဲ့ပိနေနယ်တိုင်းဒေတာကြီးတွေမှာတစ်ဖက်ဝင်အရောက်တရာကြောပါဝင်တဲ့ရှာဖွေကဲစရေးအထူးတက်ဖွဲ့တွေဖွဲ့စည်းထားပြီးကြိုတင်ပြင်ဆင်မှုတွေလည်းလှုပ်ဆောင်နေပါတယ်။ကံရဒေတာတွေဖြစ်တဲ့အေယဝီတိုင်းဒေတာကြီးရခိုင်ပြည်နယ်တနင်္သာရီတိုင်းနဲ့မိုးပြည်နယ်စတဲ့ဒေတာတွေကမိသက်တက်ဖွဲ့ဝင်တွေကိုလည်း တပဝဘေးရနေနေဂျုံလာရင်ကုညီနိုင်ဖို့အတွက်ကြိုတင်အသိပေးထားပြီးဖြစ်တယ်လို့လည်းပြောပါရစေ။ကျွန်တော်တို့နိုင်ငံမှာဓာတ်တိုင်တွေလဲဒါတွေမီးကြိုးတွေဒီမိုးလေဝသပြဿနာတော့အမြဲတမ်းရှိတယ်။ဒီတော့ကတော့ကျွန်တော်တို့ကတော့အမြဲတမ်းပြင်ဆင်ထားပါတယ်။ပြီးကြတဲ့မုံတိုင်းရလဲလားကျွန်တော်တို့ဟိုအင်တာနက်ဂျန်နေရီမှာဟာ나겟ပုံတော်အောင်လို့ဖြစ်မယ်။나겟ဝန်နဲ့လမ်းကြောင်းအတိုင်းဆိုရခါကျတော့ကျွန်တော်တို့လည်းတော်တော်စိုးရိမ်မှာကျွန်တော်တို့လူကြီးတွေလည်းအရင်စိုးရိမ်တဲ့ခါကျတော့ဟိုအချိန်က나겟အတွေ့အကြုံတွေယူပြီးတော့မှဟိုကျွန်တော်တို့ဘက်ကဟိုမပြင်မဆင်နိုင်ခဲ့တဲ့အားမျိုးမဖြစ်အောင် ကျွန်တော်တို့မှာရှိတဲ့ရာရှာပုကလေးအထူးတပ်ဖွဲ့ကိုလည်းကျွန်တော်တို့ကကျွန်တော်တို့မှာရှိတဲ့ပစ္စည်းတွေအကုန်ထုတ်ပြီးတော့မှာအချိုးဟိုတဲတွေထိုးတာတွေကျွန်တော်တို့မှာတဲတွေရှိပါဈေးုံတဲတွေရှိတယ်ရှာပုကလေးလုပ်ငန်းသုံးပစ္စည်းတွေရှိတယ်ဟိုလှေတွေရှိတယ်လိုက်ဂျက်ကဲတွေရှိတယ်ဒါတွေအကုန်ထုတ်ပြီးတော့ပြင်ဆင်ရတာပေါ့ဒီရောင်းတန်းဒေသကြီးမှာရှိတဲ့တက်ခွဲရလဲပြင်ဆင်ထားတယ်သူမဧရာဝတီဟလာရန်ကုန်မွန်ပြည်နယ်တနင်္သာရီနယ်ရခိုင်မှာရှိတဲ့ဒီတက်ခွဲအဆင့်ရှာပုကလေးအဖွဲ့တွေအရတော့ကျွန်တော်တို့မထီမတော်တဆဖြစ်ပေါ်လာနိုင်တဲ့သဘာဝဘေးအန္တရာယ်တွေ တူရစ်ဘီဇင်းဆောင်မှုရဆောင်ခထားခဲ့ပါရခင်ဗျာဟုတ်ဒါပြင်မေလ9ရက်နေ့မှအကြောက်တဲ့84နည်းမြောက်မိသက်တပ်ဖွဲ့နေအခမ်းနာကိုလေကိုဗစ်19ကြောင့်မကျင်းပပြတ်တော်ဘူးလို့ပြောပါဗျာဒါပေမဲ့တပ်ဖွဲ့နေကိုဂွန်ပြုတဲ့အနေနဲ့သက်ဆိုင်ရာပြည်နယ်တစ်တိုင်းဒေတာကြီးကမိသက်တပ်ဖွဲ့ဝင်တွေကသွေးလှူဒါန်းတာတွေစေယုံတွေမှာတန့်ရှင်းလှူတာတွေနဲ့စတဲ့ကုသိုလ်ဖြစ်လုပ်ငန်းတွေကိုလှောက်ဆောင်နေတာတွေလည်းရှိပါတယ်ရှင့်မသူစာလင်းမှာ